อคุณนัทท่องสกูมาบ่เนาะเมลีซะซะဆိုရဲ့ brand နေနဲ့လဲ jewelry တွေထုတ်ဖို့လဲအစီအစဉ်ရှိပါတယ်ရုပ်ရှင်ကားကြီးလဲထားရဖို့လဲအစီအစဉ်ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့အစီအစဉ်ကเมลีရဲ့စကူပေါ့เนาะเมลีရဲ့ငိုရေကဒီကိုယ့်ရဲ့နာမည်နဲ့ပေါ့ brand name တစ်ခုထုတ်ချင်ပါတယ်ซะซะဆိုပြီး brand name ပေါ့เนาะအဲ့လိုဟိုပေါ့ပေါ့ပေါ့ပါလဲဝင်လို့ရအောင်ဆိုပြီးတော့ကိုယ့်ရဲ့ဒီဇိုင်းနဲ့ပေါ့เนาะကွက်ကိုပိုင်ဖန်တီးထားတဲ့branding design လေးပေါ့เนาะအဲ့ဒါမျိုးလေးထုတ်มาပါခတ်တာတော့ယူရီးယားมาခတ်တာပါjewelry ပေါ့เนาะမီလီရဲ့ဒီဆက်ဆက်ဆိုတဲ့ပုံစံမျိုးနဲ့ပေါ့เนาะ jewelry လေးတစ်ခုကို fashion အနေနဲ့လည်းဝင်လို့ရအောင်လို့ဖောက်มาဖြစ်ပါတယ်2019မှာပေါ့ဒီလုပ်ငန်းလေးကိုဘာကြောင့်ခြားလုပ်ငန်းလေးရှိတယ်ပေါ့เนาะဒီ jewelry လုပ်ငန်းလေးကိုဘာကြောင့်ဖြစ်တယ်အဓိကမီလီရဲ့ကြောက်ကိုမျက်နှိုးတယ်အဲကိုရိုင်းပေါ့နော်ကြောက်ကိုပန်တာတွေဘာတွေထဲဆာလို့ရှိရင်တော့သူများကိုအဲ့လိုမျိုးပေါ့နော်ကိုလုတ်လိုက်တဲ့ဒီဇိုင်းလေးကိုသူများရဲ့လက်ဘင်းမှာဖြစ်ဖြစ်ငကက်လေးမှာဖြစ်ဖြစ်ဝတ်တာကိုကြည့်ပြီးတော့အရန်ကိုသဘောကျတယ်နောက်ပြီးတော့မေလေးကိုရိုင်းကကြောက်တွေကိုအရန်ချစ်တယ်ဒီတိုင်းကြောက်လေးတွေကိုကြည့်နေရလို့ရှိရင်ဒါမေလေးရဲ့ဒုတိယဝါသနာလို့ပြောလို့ရပါတယ်အဓိကတော့မေလေးကအနုပညာပေါ့အနုပညာပြီးတော့ကိုကဒုတိယဝါသနာဘာပါလဲဆိုတော့ဒီယတနာကိုဝါသနာပါတယ်အဲ့ဒါကြောင့်မလို့ပါအဲအဓိကတော့မေလေးအချိန်ရသလောက်ပေါ့နော်နှစ်ခုစလုံးမျှပြီးတော့လုတ်ပေးသွားမှာပါတစ်ဖက်ကလည်းကိုရဲ့ပထမဝါသနာဖြစ်တယ်လေအနုပညာဆိုတော့ထုတ်လို့ရေးပိုင်းကိုလည်းလုတ်သွားမှာပါနောက်ပြီးတော့ရုပ်ရှင်ကားကြီးလည်းအဲရိုက်ခုသွားမယ်နောက်တစ်ဖက်ကလည်းကိုရဲ့ဒီ factory ရှိရဲ့အခါကျတော့ယူရီးယားမှာအဲ့ဟာကိုလည်းကိုကစီးပွားရေးအနေနဲ့ပေါ့နော်အဲ့လိုမျိုးဝါသနာအနေနဲ့ရောအဲ့ဒါလေးကိုတော့လုတ်ဖြစ်သွားမှာပါဟုတ်ဒီထက်တော့ပို့ပြီးတော့ကောင်းမွန်လာမှာပါဘာလို့လဲဆိုတော့အားလုံးပရိသတ်တရားလဲလေဟိုဘယ်လိုပြောမလဲဆိုတော့ဒီ lighting တွေအစနောက်ဆုံးဇလန်းဇက်အိမ်တွေအကုန်လုံးအစသူတို့ကတိနေပြီလေကိုယ်အနုပညာရှင်တွေတဲ့ထောင်မှာကြည့်တဲ့ပရိသတ်တွေကပို့ပြီးတော့တိကြတဲ့အခါကျတော့ပို့ပြီးတော့ quality တွေကောင်းလာကြမယ်နောက်ပြီးတော့ဇက်အိမ်တွေကလည်းပို့ပြီးတော့အဲခိုင်မာလာကြမယ်အဲ့လိုမျိုးပေါ့နော်ဇလန်းအစမ်းလေးတွေပေါ့တီထွင်လာကြမယ်အဲအများကြီးပါပဲရှစ်လျှောက်တော့ပို့ပြီးတော့ကောင်းလာမှာပါအများကြီးပါပဲโอเคပါနှစ်သစ်မှာမီလီချစ်တဲ့ပရိသတ်ကြီးအားလုံးကျမ်းမာချမ်းသာပါစေလို့မီလီရဲ့ဆုမွန်ကောင်းတောင်းမိပါတယ်မီလီအဲ့လိုမျိုးပေါ့အနုပညာလုပ်ငန်းတွေလည်းစတိုင်လုံးဖြစ်မှာပါမီလီကိုလည်းချစ်ခင်မှာအားပေးပါလို့မီလီကလည်းအမြဲတမ်းချစ်ခင်ပါတယ်လို့ကျေးဇူးတင်ပါတယ်โอเคကျေးဇူးတင်ပါရှင်